ya va el mago, ven ya. Ven ya. เส้นน้ำไม่ใช่เหรออ่าเลยวะฮะลูจี้တော့ซาปุ๊ดတော့မုတ်ပတ်ထုတ်ပွားပုတော့မီးခွက်စေရှွတ်တကုံဖះလောင်ဘယ်စီနေမှမသိတဲ့ဟမ်တက်ဖို့မင်းငါ့ကိုစော်ကားတာလားကမတီမေးစမ်းကြဘာကြီးသားစော်ကားလဲလူကြည့်တော့လက်ကခလေးစီးတဲ့သွေးစပုတ်တံလောက်ပဲရှိတယ်ဖះအဲ့ဒီစမုတ်တံကိုဘသူကမင်းရဲ့ရှက်ရင်နဲ့စားခဲ့တာလေမေးကြည့်လိုက်ဘသူစားလဲဘသူစားလဲမစားတာဟောသူစားတာလေဟာလို့တော့လေတော့တော့တော့ဖះထမင်းစားလောက်ပြောတာကွာအေးကြည့်ရပေါ့နင်ဘာလေးအာယုံလာနောက်နေနင်ကလည်းပြီးွားပြီလေကြုံတော့ဆက်လေးလန်းဆောင်ကဟိုတယ်ရဲ့ပတ်စဝတ်နံပါတ်ကလေးငါ့ကိုရိုက်ပြလိုက်စပေးပေးပေးကြောက်ဇာလာမရှောင်းတော့အာယုံနောက်တယ်မလျှော့ဘူးသွားတော့ကျွန်တော်မပတ်သက်တော့ဟုမာဒီဟိုတယ်ဝူမန်ပတ်စဝတ်ဘလို့တည်ရတယ်အမဟက်ကိုင်းလေဟာဟက်ကိုင်းဟာငွေထဲချစ်သူကဟက်ကိုင်းတဲ့ဝိဘုကောင်နေကြည့်တယ်ငါပညာရှိရုပ်ပတ်ထင်တာဟိုတယ် wifi ပတ်စဝတ်တော့မှာပဲဟုတ်တယ်တယ်ဝန်တာလိုက်တာငါရထဲချစ်သူကပညာရှိကြီးကမတက်ကုန်လို့မယုံမဲတာနှလုံးမရှိပါတော့လေအာခလုတ်တင်လာလိုက်ပါဦးဒီကုန်မတော့တနာ Yeah.